နော်ချင်းလေးတွေကိုအခုချိန်ထိမြင်ထဲမှာတိန်းထားပြီးတော့နားဆောင်ပြီးတဲ့ကျွန်တော်ချက်ကန်ကြီးကိုမမအားလုံးကျွန်တော်ကအញ្ញမကျေးဇူးတင်ပါတယ်လို့ကျွန်တော်ညီလိုပဲချက်ကန်ရတဲ့ဒီလိုရှိပါတယ်ကျွန်တော်ကအခုရိုက်ပြီးအောင်ကလပ်ပဲဖြစ်ပါတယ်ကျွန်တော်တို့မြောက်ကိုအခုချိန်မှာပြန်လဲသို့မဟုတ်ဖန်တီးပေးလိုက်တဲ့စေတမန်ဒီဆိုလို့ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်